အဓိကတော့ double cleansing ပဲပေါ့နော်အခု main clay တော်များမှာပြဿနာတွေ့နေရဒီ wet chain ပြဿနာပဲဒါသာလို့လည်းဒီ induction somatic မြန်မာ beauty talk နဲ့အမြဲဒီ main clay တွေပဲရှိရဒီ group အလှပ group ထဲမှာဆိုကိုကဟိုလည်းအမြဲကိုကိုဝိုင်း review ရေးရကိုကိုဝိုင်းလည်းတစ်ခါလေအကြံဉာဏ်ဝင်တောင်းနေကိုကိုဝိုင်းလည်းအကြံဝင်ပေးရလူမျိုးဆိုတော့လေအဲတော်များများကြုံများပြဿနာဒီ skin care အသားရည်ပိုင်းပြဿနာအသားရည်မှာဒီ wet chain product အဓိကဖြစ်ကြအများအဲ့တော့တကယ်ကအားလုံး double cleansing တေချာလုပ်ပါလို့ပဲပြောချင်တယ်ဘယ် make up မျိုးစားမဆိုဟောနှစ်သိန်းတန်းမဲလိမ့်လိမ့်သုံးသိန်းတန်း make up ကြီးပဲလိမ့်တာလိမ့်တာတေချာမဖြတ်ရင်တော့ wet chain တော့ပေါက်မှာပဲเนาะအဲ့တော့အဓိက double cleansing ဆိုတော့တေချာနားလည်အောင်လုပ်ပါအဲ့လိုမျိုးတကယ်ကအကြံပေးချင်တယ်တကယ်လည်းဒီ wet chain နေအရန်ထွက်တာနေပြီးတော့ပုဂ္ဂိုလ်ပြန်ပြီးခဲလို့လားဒီ double cleansing နဲ့ပဲဗောနော်ဟုတ်အဲ့တော့ကိုကိုကိုချစ်မပဲကိုလာမှာလေအာမကျော်တညလုံးဒီတနေ့လုံးတညလုံးတနေ့လုံးတညလုံးမှာတဲတို့မနက်ပိုင်းကကျော်မျက်နှာတန့်နေအချိန်မှာဖောင်ဒေးရှင်းတို့မိတ်ကပ်တို့လိမ့်တာဖြစ်တဲ့အတွက်မျက်နှာအလောက်ချင်းမူမိတ်ကပ်တွေလိမ့်ပြီးတနေ့လုံးရှောက်သွားတယ်လေတွေတိုက်တယ်ဖုန်တွေမျက်နှာမှာကတ်တယ်အဲ့လိုအချိန်မှာအိမ်ပြန်ရောက်တယ်အမှန်ဆိုဖြတ်ပြီးတော့အတွင်းမိုင်းထိ deep cleansing နေပါလို့ပြီးအဲ့ရမဲ့အချိန်တဲတို့ကမဖြတ်ဘူးအပြင်းနဲ့နောက်နေ့မှမနက်ကျမှငါထားတက်လိုက်မယ်ဆိုရင်လှုပ်လိုက်တဲ့ခါကျတော့ဗမာအခုဝက်ချန်စထွက်တဲ့လူမှာစတွေ့ရတဲ့ကအစီဘူးပြဿနာဖြစ်တယ်။ကြည်ကြီးရနေဒီမိတ်ကပ်တွေချိုးရနေတွေ့ပြီးမျက်နှာမှာအစီဘူးလေးဖြစ်ရနေဝက်ချန်ကြီးရဖြစ်တာပေါ့နော်လက်ကတတဲရလက်ဝက်ချန်ရှင်ဆန်းကြရလေအဲ့လိုမျိုးဆိုတော့အဲ့လိုကနေစဖြစ်တာပေါ့အဓိကတော့ skin care ပိုင်းတတဲသေးချာထင်းထင်းတင်းတင်းလေးလှုပ်ဆွေးချင်ပါတယ်တတဲ skin care နဲ့ပတ်သက်ပြီးအမြဲအကြံဉာဏ်တောင်းတဲ့လူတွေအမြဲဘယ်လိုလုပ်လဲမင်းရဲ့လူတွေတတဲရအဓိကတဘာကလင်းဇင်းကိုလောက်ပါတဘာကလင်းဇင်းဆိုပါလဲဆိုတော့နားလဲအောင်လောက်ပါလို့ဟုတ်ကဲ့ဟုတ်ကဲ့ဒီရက်ဆိုတော့တကယ်တော့ beauty blog ကလည်းလိုမျိုးပေါ့နော်ဒီရက်တော့ဘယ်လို effect တွေရှိရဒါဘယ်လို effect တွေရှိရဆိုတော့မျိုးရေးရမဟုတ်ဘူးတကယ်ရေးရဆိုတာဒါလေးရတော့တကယ်သုံးကြည့်တာဟုတ်ကောင်းတယ်ဥမာကြက်ကြခံတယ်ဘယ်လောက်ခံတယ်အဲ့လိုမျိုးပဲတကယ်ပြောနိုင်တာပါဒါကတော့ beauty blog ကရတော့ပို့ပြီးတက်တာပေါ့လေဒါသူတို့ဆိုအညွှန်းနေတေချာဖက်ရတယ်ဘယ်လိုမျိုးလိမ့်ရလဲကိုကတော့ကျမတာသုံးမှန်ဒါကောင်းမှန်ဒါလောက်ပဲကျမကိုပြောနိုင်တာပေါ့နော်အဲ့တော့ဟိုတို့အလုံးတကယ်ချစ်ပြတယ်ဒီညီမနိုင်ငံမှာရှိရ beauty blogger နိုင်ငံမှာရှိရ blogger တွေအကုန်လုံးတကယ်မြန်ချစ်ပြတယ်သူတို့ဆီကလေးလာစရာရှိရလေးလာတာပေါ့နော်အရင်ကတော့သူတို့မရှိခင်တော့ဆို make up ဝယ်ဆိုတော့စန်တဝါဝါနဲ့ကြရှိခံမမလားဟောတော့အစီပြဲတဲ့လူတွေရောအဆင်ပြေပါမလားအသားချတဲ့လူတွေရောအဆင်ပြေပါမလားအဲ့လိုမျိုးအမြင်စဉ်းစားဝယ်ရဝယ်ရတယ်အခုဆိုတို့ရ review တွေလုပ်ကြတော့ဒါကတော့အစီပြဲတဲ့လူတွေတော့မတင်တော်ဘူးဒါကတော့အသားချတဲ့လူတွေတော့တင်တော်တယ်ဆိုကိုယ်အားကိုကြည့်ပြီးတော့ဝယ်ရတာပို့ပြီးတော့လွယ်ကူသွားတာပေါ့နော်ဟုတ်ဒီတက်ကြီးအောင်ကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့